ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်နရလာပြေကျော်12ရက်2022ခုနှစ်ဒီဇင်ဘာလ30ရက်ကြာသာပတိနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးဝင်းဒေါ်သိန်းစိုးဦးအောင်တန်းကြည်ဒေါက်တာဒေါ်ခင်ခင်ဝင်းဦးမျိုးဝင်းဒေါ်မြမြဝင်းဦးတေဇာစောဦးဒေါ်နှင်းကြီးမော်မိသားစုတို့၏စင်ကျင်းပါပြုလွတ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ဗမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားကြီးတော်ခြေတော်စုံဥခတ်၍ရိုသေစွာလျှောက်ထားအပ်ပါသည်ဗျာ။သာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်နရောလာပြီကျော်12ရက်2022ခုနှစ်ဒီဇင်ဘာလ30ရက်နေ့၌ဟောကြားအပ်သောတရားဒေသနာတော်ထေရီမရီပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်း6မဟာပဇဝတိဂောရမီအဆက်မဟာပဇဝတိဂောရမီဟာဘုရားစီခွင့်ပတ်ပြီနောက်ဆုံးအချိန်မှာထက်ဝယ်ပလင်ထက်ခွေပြီးတော့သူရဲ့နေထိုင်တဲ့ဘေကုဏီမှာကျောင်းဆောင်မှာပဲသံသမပတ်တွေကိုအပြန်လှန်ဝင်စားပြီးနောက်ဆုံးမှာပထမဇံအနည်းထပြီးတော့ဒုတိယဇံဝင်စားပြီးတတိယဇံစတုထဇံဝင်စားပြီးစတုထဇံကထားလိုက်တဲ့အချိန်လေးမှာသုတိစိတ်ကြာသွားတယ်။ဆိုဇံဝင်စားနေတဲ့အချိန်မှာတော့ဇံရဲ့အာယုန်နေဖြစ်တာပေါ့နော်။အဲ့တော့ဒီကနေ့မှာဒုက္ခတွေမခံရဖို့အတွက်တမာရိစွာနဲ့တည်ခြင်းဆင်းရဲဒုက္ခတွေကိုဟန်တာထားတဲ့သဘောပဲအဲ့ဒီအချိန်မှာသရုတ်တဆန်ကထားလိုက်ပြီးတဲ့နောက်မှာသုတိစိတ်ကျသွားတယ်တမာအပြင်တရားနှလုံးသွင်းနေတယ်လို့ပဲမြန်အားထင်ကြတယ်သို့တော့သဘာဝတရားကြီးကမိရတို့ရဲ့ခုံချီးစုကိုသိရှိနားလည်တဲ့အလားမိရတို့ဂေါရမီနိဗ္ဗာန်စံဝင်လိုက်တာနဲ့တပြိုင်နက်ကောင်းကင်ယံကတော်လဲတန်နေတတ္တိရဲ့ငိုချွေးတန်နေကောင်းကင်ယံကပန်းမိုးတွေရွာချပြီးထူးခြားတဲ့ဖြစ်ပျက်တွေဖြစ်ပေါ်လာခဲ့တယ်ဒါရမကသေးဘူးကံပိတောမေရုရာဇာပိရင်ငါမစ်စီယထာနတောဇက်ခုံပေါ်မှာကပြရတဲ့ပုဂ္ဂိုလ်လှုပ်ရှားကပြနေသလိုမြို့တောင်ကြီးကလည်းရဲရင်လှုပ်ရှားနေတယ်တောကေနစာတိတိနောဝဝီရောအာတိတာကရောဆိုရင်တော့ကဖြင့်ညင်းညူတဲ့အတန်မျိုးလိုပင်လေကြီးကလည်းပင်လေဩသံထွက်ပေါ်လာခဲ့တယ်ဆိုလိုရာယုတ်တုတွေရပါယုတ်တုပစ္စည်းတွေမှာရှိနေကြတဲ့နတ်တွေရဲ့အစွမ်းနဲ့အတိတ်နိမိတ်တွေကမျိုးစုံဖြစ်ပေါ်လာတယ်လို့သူတို့ဆိုလိုတယ်အဲဒီလိုအတိတ်နိမိတ်တွေဖြစ်ပေါ်လာပြီးတဲ့အခါမှာဒေဝနာခာသူရပြမသံဝိခာဟိန္ဒုသံဝိခာဟိန္ဒုတင်ခဏီမိရောတို့ဤပြိဋိဘဆံလိုက်တာနဲ့တပြိုင်နဲ့နတ်တွေနဂါးတွေအသူရာတွေမြမာတွေသူတို့ဟာတံဝေကစိတ်တွေဖြစ်ပွားကြတယ်စိတ်မကောင်းရနေတံဝေကစိတ်တွေဖြစ်ပွားပြီးအနိစ္စဝတ္တသင်္ခါရသင်္ခါရတရားတွေဆိုတာတကယ်ကိုမမြဲပါလားယထာယံဝိလယကတာအလုံးဟာပျက်စီးသွားကြတာပဲလို့တံဝေကစရဲ့စကားတွေပြောဆိုကြရှာစိမံပြိဝရိန္တု
Tantu Tadana Karika. Dayobi Nuba Dana. Tibisi Wea Nepu Day. Mirido Gormi Yu Wayan Nijare. Now like Nauba. Pegunima Gaya Haleve. Longsa thing Minye Dwa the Lube. Longsari Kunkandwa the Dreja. Million Lu Chunyin Dwajare. Ailu Chunyin Dora Nepanda Viro. Tangwe Apsisia. Ha Yoga, we by Yoga. Sick Pimane Kama, don't build it as a galon the cool. Ha, so that's a gar. No. I'm already come, I live at Donne. Sick Piman look. Don't load there, come, I live at Hassel at Donnego. The ha, yet, David, I don't know. Timaleve, Palisabi, Maleve, Ludia, Nin, you there than the Kunine. Ha, Yoga, we be Yoganda. Ha, Nasa, Dava, think it. Sulura Pong so nye ha, quay quay jim hawe, song si di wala. Ma lai da, Pong so mu yin, Pong so nye mandam ya ha, quay quay jim ha, song si di. Ha nisan tawa tinketa. Chong di aga pandita re, ya kate ha, pipi yin piok ta ra ve re. Hazi wita wina dada. Ade haleve, de sonye mave, sondade. Esa di pretty vena. Mujujarebo. Why don't we don't mujujare? O bonsonye sura. Akulu quequajima, sondata bala. Think a daddy aris rale. Pippi in Pyotare the wobala. Ade sinye haleve, de sonye ma, sondata bala. Look. No guy, ye draw bido. Wojare. The doddy was up, Yamasa, Loga, Dama, Newton. Kala, Nuruban, go bandy, Ubidua, Editatum. Mirido, ye bring him a sandware, Sura Neve. Nadiv Yamari Hare, Loga, Wodiaya. Yes, of Jatan, Layaujare. Loga, Wodiasa. Do Naila be jarred the bobo, no? Loga would yaw, so a jarred. Tadua war or did I miss it? Loga would yaw, so a den in it. Yes of yasi la jarred. Follow those with yes of ya, dinema. Oh. Quello nisa yodare, Mavzavi gormi ye. Baro, pity dreja. Do I not yin a bad devi, nai, shen kayakan simpian dida? Oh. Era jamu loga odia ya nadiam, yes of yasi la jade. Era lu layao sundweja vido, sundweja re come. Hirero y brindiva sandavi, sorum, yes of yaga. Tada amandi tata, ananda tuta takara. Tuta pinle ji ne lataran dure. Pura is a big janga, janga new. No dead sound it. No dead sound I look. Tuta pinle the poepsite, shenanago. Yes, of ya, kind like day. Kiss ananda, niwi day, he, bakuna, madu nevu day. Ananda mean dwalai. Made all ye pretty ones and dobby sure, jango. She honey oo. โยจาไลตะรินไปไลลุซุซะเอ๊ะสะเปียชันนะโอคั้นไลตอตะดานันโดนิรันนันโดอตุนะปุณณะโลสโนกะปยายีถะระตัวละละบะวะตะดานันโดนิรันนันโดโซบิปุฏฐะกะลีเนตองถะระเนาะนิอานันโดตะรานันโดเอริเฉยมาอานันดะหาวะมะเหมี่ยวหน่ายเนาะปุเนาะ อนันโดอนันดะหาไอ้เฉยมาวะเหมี่ยววันตาบ่ฮู้ดอกนิรันดรวันตาจึงไม่ใช่เวอตุนะปุณณะโลสนอแยยิเดแยญณาแยลงมาแยยิดิปิเลียนพี่รอ
shen ananaha gagarena tarena ha tamakissantu bhikkhu yassa bya khain sei lai de atai me wan ne ji kwe de atan ji ne gagarena tarena sa ek kwe ni de atan ji bo ngu tan ba ji ne lo so lo de bo a ri ek kwe ni de ngu tan ba ji ne tamakissantu bhikkhu yan do ru a long si wi jwa ja ba so pi lo no so a de tu ဘုဗ္ဗဒက္ခိဏ ပစ္ဆာတု ဩတ္တရာ ယသ တန္တိကေ သုနန္တု ပါတိ ဓမ္မရှ ဘေကဝော သုကတောရတာ ယသောဗျာရဲ့ သာရောယင်း နှစ် ဖြစ်ကြတဲ့ ယဟန်တော်တို့ အရှိနောက် တောင်မြောက် ယံမျက်နာတို့ အသီးသီးမှ နေထိုင်ကြတဲ့ အရှင်ဖျားတို့ဟာ တပိတော်စကားဟု နာတော်တာဆင်ကြပါ ယာဝုဒိ ပယတ္တေန သရီရံ ပစ္စိမ မုနိ နောက်ဆုံးအချိန်မှာနှိုးယူတိုက်ကြွေးပြီးတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်ကိုကြီးထွားစေခဲ့တဲ့တာဂေါရမိကတာတန်တေတာရဝသူရိယောတိနေထွက်တဲ့အခါမှာကောင်းကင်ကကျတ္တဟာဒီပျောက်သွားသလိုပြီးတော့ဂေါရမိကြီးဟာလောကကနေပျောက်ွယ်သွားပါပြီအငြိမ့်တဲ့နိဗ္ဗာန်ကိုဝင်ရောက်သွားပါပြီလို့ရှင်နန္ဒကသူပြောပြီးတော့ ဘုရားမန္တာတိပညတ်တေထပယိတ်တော်ဟာကတ္တသမန်နယထပင်စနစ်တော်ပိကတိထက္ခတိနာယကောဖယောင်းမေရောဆိုတဲ့အမည်နာမတစ်ခုထားပြီးတော့သူဟာဉာဏ်ရနဲ့ရက်ကိုရောက်သွားတယ်တဲ့နိဗ္ဗာန်ဆံဝင်သွားတယ်ပေါ့ဒါပေမဲ့လို့အမည်ပညတ်ကြီးတစ်ခုကျန်ရတယ်ဘုရားမေရောဆိုတဲ့ မဟာဗျာဒီဂေါရမီဘုရားရဲ့မေတော်ဆိုတဲ့အမည်ပညတ်ကြီးကိုခြံထားခဲ့ပြီပြိဋိဘံဆံသွားပါပြီနာယထပင်စနစ်တော်ပိကတိန်ထက္ခတိနာယကောတဲ့လောကရှိဆုံးအမြင်မျက်စိ၅မျိုးရှိတဲ့မြတ်စွာဘုရားဒီပင်နဲ့မိရွေးတော်ကြီးပေရောက်သွားတယ်ဆိုတာမမြင်နိုင်ပါဘူးတဲ့နိဗ္ဗာန်ရောက်သွားပြီဆိုတာမြင်လို့မရဘူးလေ ပြန်မဖြစ်တော့မဖြစ်တော့မိရွေးတော့ပဲရောက်သွားတယ်ဆိုတာကိုရှာလို့မရ။တမန်လူတွေကတော့ရှာလို့ရပါတယ်။လူတယောက်တည်သွားရင်ပဲရောက်တယ်ဆိုတာကိုရှာလို့ရတယ်။ဟိုဒီနားတော့ကလေးချွန်နတ်ဆိုတော့ခေါ်မေးတယ်ဟုတ်လားမဟုတ်လားမသိဘူး။ပဲရောက်နေတယ်ဆိုတော့ခေါ်ပြောလို့ရတယ်။ကျန်ကျန်ဖမ်းမပဲရောက်နေတယ်ဆိုမေးတယ်။မေးတယ်လူကလည်းမေးတယ်။ဟိုကပြောတဲ့လူကလည်းပြောနိုင်တော့ ဟုတ်လားမဟုတ်လားတော့မသိဘူးเนาะတချို့လဲဟုတ်ပုံဟုတ်တယ်လို့ပြောကြတယ်ပေါ့အဲ့တော့အခုပရိနိဗ္ဗာန်စံသွားပြီဆိုတဲ့အခါကျတော့ဘယ်ရောက်သွားတယ်ဆိုတာဖះတော်မှထောက်လန်လို့မရဘူးလို့ဆိုလို့တယ်အပညတ်တင်ကတော့ခေါ်စရာအမည်မရှိတဲ့အဆင့်ရောက်သွားပြီလို့ဆိုနိဗ္ဗာန်ရောက်တယ်ဆိုတာအဲ့ဒါမျိုးပဲเนาะနိဗ္ဗာန်ဆိုတာဘာနဲ့ဥပမာတူတော့ဆိုရင် ဖျောင်းတဲ့မိလေးထွန်းတာတဲ့အဲ့ဒီမိတော့ကလေးမိတော့ကလေးကိုညှိနှိုင်းလိုက်လို့ရှင်အဲ့ဒီမိတော့လေးပဲရောက်သွားတော့ဘယ်နှရောက်သွားတော့ဘယ်နေရာမှာပုံနေတော့မိတော့ကလေးကိုလိုက်ရှာရင်မရဘူးလေဘယ်လိုပဲပြောလို့ရညှိသွားပြီလို့ပဲပြောလို့ရအဲ့ဒီမိတော့လေးကဘယ်နေရာရောက်နေတော့ဆိုထောက်လန်းလို့မရနိုင်ဘူးညှိသွားတယ်လို့ပဲပြောလို့ရအခုလဲနိဗ္ဗာန်ရောက်သွားတယ်ဆိုတာညှိသွားတယ်လို့ပဲပြောလို့ရတယ
non detective ဖြစ်သွားပြီပေါ့ non detective ဘဝတစ်ခုထောက်လန်းကြည့်လို့မရနိုင်တော့တဲ့အနေထားပြီးရောက်တာဒီသဘောကိုပြောတာနော်နိဗ္ဗာန်ဆိုတာအဲ့ဒါဒါဘုတချို့ကနိဗ္ဗာန်ဆိုတာဘုံကြီးနဲ့စံနေရတယ်လို့အောက်မေ့နိဗ္ဗာန်ဆိုတာအကြောင်းတရားတွေကုန်ဆုံးသွားလို့ဖြစ်နေတဲ့ဖြစ်စဉ်ကြီးတစ်ခုရဆိုင်သွားတဲ့သဘောပဲဖြစ်စဉ်ကြီးရှိနေတဲ့ဒုက္ခတွေကကြုံမှာကိုအဲ့တော့ဒီဖြစ်စဉ်ကြီးတစ်ခုကအကြောင်းနဲ့တတ်လိုက်လို့ရဆိုင်သွားတဲ့အနေထားမျိုးကဒါနိဗ္ဗာန်လို့ပဲပြောရမှာဒါမို့နိဗ္ဗာန်ဆိုတဲ့စကားလုံးတို့နိဗ္ဗူတိတို့ဆိုတာငြိမ့်သွားတယ်လို့ပြောတဲ့သဘောပဲနိဗ္ဗာန်ကတဏှာကနေလွတ်သွားတယ်တွေ့တာမှုတွေကလွတ်သွားပြီးနိဗ္ဗူတိဆိုငြိမ့်သွားပြီးငြိမ့်သွားတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာအဲ့တော့နိဗ္ဗာန်ဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုဆို
ငြိမ့်ကျင်တယ်လို့ဆိုလိုတယ်ပဲနိဗ္ဗာန်ကိုမျက်မှောက်ပြရပါလို့ရေးဆိုရင်ဒီဘဝဒီခန္ဓာကိုယ်ကြီးဟာအပြည့်အစုံငြိမ့်သွားတော့လိုချင်ပါတယ်လို့ဆုတောင်းတာပဲဖြစ်တယ်နော်အဲ့ဒီဆုတောင်းကိုတည်တည်ချာချာစဉ်းစားကြည့်ပြီးဘဝမှာဖြစ်ခြင်းတဲ့လူတွေကဒါအကြိုက်မှမဟုတ်ဘူးဆေးလိပ်ကြိုက်တဲ့လူကလည်းနိဗ္ဗာန်ဆေးလိပ်တော့ရလားလို့မေးတယ်နော်ခေါင်းရိုက်တဲ့လူကလည်းခေါင်းကွင်းရှိလားလို့မေးကောင်းမေးလိမ့်မယ်အဲ့တော့နိဗ္ဗာန်ဆိုတာဒီလောကကြီးမှာရှိတဲ့အရာတွေတခုမှရှိမှာမဟုတ်ဘူးနိဗ္ဗာန်ရဲ့သဘောတရားကိုသိဖို့လိုတယ်ပေါ့ခန္ဓာကိုယ်ကြီးရုပ်ခန္ဓာနာမ်ခန္ဓာဒါငြိမ့်သွားတာဆိုလိုတယ်ပေါ့နော်ယတ္တတိသူဂတိတတ္ထာယောသပိယောမဟာမုနိဗုဒ္ဓမာတုဒ္ဒသက္ကရံကရောတုသူဂတောရတာသူဂတောရတာအဲ့တော့ရှင်အနန္ဒာတိုက်တွန်းတယ်မြတ်စွာဘုရားအပေါ်မှာကြီးညိုသရာရှိကြတဲ့ယဟန်တွေမြတ်စွာဘုရားအပေါ်မှာချစ်ခင်မြတ်နိုးကြတဲ့ယဟန်တွေအားလုံးဟာတဲ့ဘုရားရဲ့မေတော်ကြီးကိုလာရောက်ပြီးတော့ပူဇော်ကြပါတိုက်တွန်းလိုက်တယ်ဘုရားမှာတုဒ္ဒသက္ကရံကရောတုလေးစားသမှုအတိမပြုကြပါလို့တို့ဆိုလို့သူရထပိသတန်သုတ်တော်ဟာတိကမဂိဆုံပိတ်ခေါ်တဲ့ဟိုးအလွန်ဝေးလနဲ့အယတ္တိသရောက်နေတဲ့ယဟန်ရလည်းပဲသူတို့ရဲ့အစွမ်းတကူတွေနဲ့ချက်ချင်းရှင်နန္ဒပြောတဲ့အတန်းကိုဒိဗသကုနဲ့ကြားပြီးတော့ချက်ချင်းရောက်လာကြတယ်ယဟန်ရဘလောက်ဝေးဝေးသူတို့ကွေးရလဲဆန်းတယ်လို့ဆန်းတယ်လဲကွေးတယ်လို့ဝုန်းခနဲ့ရောက်လာကြတယ်ဟိုနေရာပြောက်ပြီဒီနေရာအစွမ်းတကူတွေနဲ့ရောက်လာကြတယ်တဲ့သူဒူရထာပိအလွန်ဝေးလံတဲ့ဒေသနိုင်ငံရခြားရောက်နေတဲ့ယဟန်တော်တွေဟာကြားကြချင်းအလင်းအမြန်ရောက်ရှိလာခဲ့ကြတယ်ကေစီဗုဒ္ဓနုဘဝေနာတကူမရှိတဲ့ယဟန်တွေကြတော့မြတ်စွာဘုရားရဲ့သူတို့လာခြင်းနဲ့စိတ်ကလေးဖြစ်ထားတဲ့ပဲမြတ်စွာဘုရားရဲ့အစွမ်းတကူနဲ့ရောက်လာတယ်ကေစီအဋ္ဌိသူကောပြတာတကောရှိတဲ့ပုဂ္ဂိုလ်တွေကတော့သူ့အစွမ်းနဲ့သူရောက်တယ်တကောမရှိတဲ့ယဟန်တွေကတော့မြတ်စွာဘုရားရဲ့အစွမ်းတကောနဲ့ရောက်လာကြတယ်အားလုံးတန်ခါးတွေစီဝေးမိတယ်လို့ဆိုတာပေါ့နော်မိရတော်ကောရမီပြိဋိနိဗ္ဗာန်ဆန်းတဲ့ဘွဲမှာယဟန်တန်ခါးတွေအစုံရောက်ရှိလာကြတယ်ကုတာဂါရဝရေရံမေသဗ္ဗသောနာမယေသူပေမေစကံသမရောပိတုယထသုတ်တာတိကောရမီမိရတော်ဂေါရမီကြီးဂေါရမီပြိဋိဘံဆံသွားတဲ့ညောင်ဆောင်မှာပဲအဲ့ဒီညောင်ဆောင်ကိုတဲ့ရွှေနဲ့ပြုတ်လုထားတဲ့အထွတ်တက်ထားတဲ့အလောင်းစင်ပေါ့နော်အလောင်းစင်ပေါ့တင်ရတယ်တဲ့အလောင်းစင်ပေါ့တင်လိုက်ကြတယ်စတ္တရောလောကပါလာတိအန္တေဟိသမတာရေအဲ့ဒီမိရတော်ဂေါရမီအလောင်းတင်ထားတဲ့လောင်တိုက်လို့လည်းဗမာပြည်မှာတော့ခေါ်ကြတယ်ပေါ့နော်လောင်တိုက်ပြတ်သက်ပေါ့အဲ့ဒီလောင်တိုက်ပြတ်သက်ကြီးကိုလောကပါလနမင်းကြီး၄ပါးကပခုံးနဲ့ထမ်းညတယ်နတ်ကြီးတွေထမ်းညတယ်ပေါ့သေတာသက်္ကာတိကဒေဝကုတာကာရိသမက္ကတောကျန်တဲ့တရားမင်းစားတဲ့နတ်တွေကလည်းပဲအဲ့ဒီမှာစုပေါင်းပြီးတော့ပါဝင်ဆောင်ရွက်ကြတယ်ကုတာဂါရဏိတ္တဗာဏိအာတုံပင်စတတာဏိပိတရဏရိစ္ဆဝဏဏိဝိသကမ္မကတာဏိအဲ့တော့မိသေးတော်နဲ့ဘဂုဏီ900အတွက်ဝိသကျုံနတ်သားကအထွတ်တတ်တဲ့လောင်တိုက်ပြတ်သက်တွေကိုပြတ်သက်တွေကိုစီမံဖန်ဆင်းလိုက်တာအဲ့ဒီလန်တို့ပြတ်သက်တွေဟာတရဒရာတိမှာတောက်ပတဲ့နေလိုပဲဝင်းဝင်းလက်လက်နဲ့ရှိတယ်ပေါ့သဗ္ဗတာပိဘေကုဏီယောအာတုံမင်းစေတုတာတိယဘေကုဏီမ900ပြိဏိဝံဆံသွားတဲ့ဘေကုဏီမ900ဟာလည်းပဲအဲ့ဒီအတိတိသောခရင်းဒီပေါ်မှာလျောင်းဆက်ရင်ဒေဝနံခန္ဓာမာရုံလားအဲ့ဒီအလောင်းစင်တွေကိုနတ်တွေကနေပြီးတော့ပခုံးပေါ်ထမ်းပြီးတော့နေရာတိအနုပုပ္ပတော့
အတုဝါချတဲ့အစင်တိုင်းပေါ့နုဘဝတာဆိုစီတန်းပြီးတော့သွားကြတယ်စင်တန်းစီတန်းပြီးတော့သွားကြတယ်တဲ့သဗ္ဗတောသာရိတံအာတိဝိတာနေနနဖတ္တလအဲ့လိုလူပြည်မှာမိရိတော်နေဘုရင်မှာ900ကိုတန်းစီပြီးတော့အလောင်းတွေကိုတင်ပြီးတော့တန်းစီပြီးသွားတဲ့အချိန်မှာကောင်းငင်မြင်းကြီးတစ်ခုလုံးမှာတဲ့ပန်းနေနဲ့ဖုံးနေတယ်ပန်းမျက်နှာချက်ကြီးကအပေါ်အမိုးလျက်ပါလာတယ်တတရာသန္ဓသူသူရာသလင်စိတာကနကမယာအဲမှာရွှေနဲ့လှုပ်ထားတဲ့ကျေတရားတွေပါတဲ့ဒီလာတွေတွေ့ရှိနေကြရတယ်အလှပတန်းစားဆင်းတဲ့သဘောပတာကာဥဒ္ဒတာနေကာဝိတ္တတပုပ္ပကင်စုကာပန်းတင်နိုင်ကြီးနဲ့အပေါ်အနေပြီးတော့ပတ်ချုံထားတဲ့ရုပ်လုံးအိန္ဒိယနိုင်ငံထုံးစံကရှုပ်လောင်းကိုပိတ်နဲ့ပတ်ပြီးတော့စီးလေးရှိတယ်အခုဒီဘေကုဏီမာရီရဲ့ရုပ်လောင်းတော့ပန်းကုန်းနေနဲ့ပတ်ပြီးတော့ဖုံးထားတယ်လို့သူဆိုလို့ပန်းကုန်းနေနဲ့ပတ်ပြီးတော့ဖုံးထားတယ်ဩဂတကာသပတုမမဟိယပုဗ္ဗမုဂ္ဂတံအဲ့တော့အောက်ကဘုရားကြာပန်းကြီးတွေပြည်ကြီးကနေပေါ်လာပြီးတော့အပေါ်ကပန်းကုန်းကြီးတွေပန်းဝတ်စုံကြီးတွေကနေဖုံးပြီးတော့ထားတယ်တဲ့ဓတန္တိသန္ဓသူရိယပစ္စနန္တိသတာရကမစ္ဆံကတောပိစာရိသောအနတ္တပေတိတတိယထာအဲ့ဒီအချိန်မှာနေရီလာတွေကိုထူးထူးခြားခြားမြင်ကြရတယ်တဲ့အယောင်နေတောက်ပနေတယ်ကျေတံအရာလည်းအယောင်တောက်ပတယ်ထူးခြားတဲ့ဉာဏ်ွေးနေဖြစ်ပြီးတော့အဲ့ဒီမှာနေမွန်တိနေမွန်တိပြီးတဲ့အချိန်မှာနေကြီးကတောက်တော့ပပထွက်နေတော့လဲပဲအဲ့ဒီနေမှာထူးထူးခြားခြားလာထဲမှာခီးသွားသလိုနေအောင်ကမပူဘူးတဲ့အဲ့ဒီအချိန်နေရတောက်ပပြီးနေပူနေတော့လည်းပဲအဲ့ဒီနေပူထဲမှာထွက်တဲ့လူတွေကလာရောက်တဲ့မှာနေရသလိုအေးမြနေတယ်ဒါထူးခြားမှုတွေပေါ့နော်ဒေဝအဒိဗေဟိကနေဟိမာလီဟိသူရပိဟိသဝါရိတေဟိသနိစ္စဟိသင်္ဂိတိသသင်္ဂိတိဟိသပူစေယောအဲ့တော့လူလောကလူတွေအနေနဲ့ကတော့တန်ဝေကဖြစ်ပွားပြီးတိတ်တိတ်ဆိတ်ဆိတ်လိုက်တာဖြစ်လိမ့်မယ်။ယသောဘုရားနဲ့တန်ဃာတွေလည်းပါတော့။အဲဒီမှာနတ်တွေကတော့အမတန်မွေးကြိုင်နေတဲ့နတ်နသားတွေ၊နတ်ပန်းတွေအဲ့ဒါတွေနဲ့အတီးအမှုဖြောပြေးရေးတွေပါပါလာတယ်။တချင်းတန်တွေလည်းကောင်းကင်အကြားရတယ်။နာဂသုရသဗျမနောယထာတတ္တိယထာဗလား။နဂါမင်းနေသူရာရီမြမာရီကသူတို့ဆွမ်းရင်တတိရှိသလားပူစိန်သူစာနေယန္တိနေဘူးတံဗုဒ္ဓမာတရပြိနိဗ္ဗာန်ဆောင်ဝင်သွားတဲ့ဘုရားရဲ့မေတော်ကြီးကိုပူဇော်ကြတယ်ပူဇော်ပြီးတော့တချုံမဲနေရာကိုဆောင်ယူသွားကြတယ်တဲ့အဲ့ဒီလိုဆောင်ယူသွားတဲ့အစဉ်လေးကိုလည်းတိချပြထားတယ်တဗ္ဗယောပူရတော်နိတာနေဘူးတသူကတော်ရတာဘုရားရဲ့သမီးတော်များဖြစ်တဲ့ဘေကုဏီမ900ကိုရှေ့ကနေတည်သွားတယ်။ခောရမိနေယတိပစ္စသက္ကတဘုရားပောတိကာမြတ်စွာဘုရားကိုကျွေးမွေးဆောင်ရှောက်တဲ့မိရိတော်ခောရမိရုပ်လောင်းကနောက်ဆုံးကမှလိုက်တယ်။နော်ဘေကုဏီမရဲ့လောင်းကရှေ့ရသွားတယ်။ဒီဘေကုဏီ900ရဲ့လောင်းကရှေ့ရသွားပြီးမိရိတော်ခောရမိရဲ့လောင်းကနောက်ကလိုက်တယ်။ပုရတော်ဒေဝမနုဿာသနာကာသူရပြမကပိစ္ဆာတတဝကောဘုဒ္ဓောပူဇတ်ထံယတိမတုယရှေ့ရနေပြီးတော့တဲ့လူတွေနတ်တွေနဂါးတွေပြမတွေကရှေ့ရနေသွားကြတယ်
အဲ့ဒီနောက်ကမှတပည့်တွေခြံရံတဲ့မြတ်စွာဘုရားကမေတော်ကြီးရဲ့သာဝနာပွဲကိုနောက်ကနေလိုက်တယ်အဲ့တော့ဒါကြည့်ရတာမြတ်စွာဘုရားကဒီနာယေးမှာသူကကာယကရှင်ဖို့ခုခေတ်လူတွေလဲနာယေးကာယကရှင်ကလောင်းနာလိုက်ကြတာလေလိုက်ပို့တဲ့လူကရှေ့ရသွားတာအဲ့ပုံစံပဲဘာမှမထူဘူးเนาะအဲ့ဒါတွေကိုပြောနေတာအဲ့တော့နတ်ဒီဖြမာတွေကနေရှေ့ရသွားကြတယ်မြတ်စွာဘုရားနဲ့တပည့်တွေကနောက်ကလိုက်တယ်ဆိုတော့မေတော်ကြီးရဲ့ရုပ်အလောင်းဘေးကရှေ့နားလေးကနေလိုက်ကြတဲ့သဘောရှိပေါ့အဲ့ဒီမှာအခြေအနေတစ်ခုကိုပြောပြတဲ့အနေနဲ့ဗုဒ္ဓတာပရိနိဗ္ဗာန်နေရိတံအာတိတာရိတံကောရဝိပရိနိဗ္ဗာန်အတေဝဣစရိယဟုရသော်ဗျာပရိနိဗ္ဗာန်စံတော်ကလို့တောင်းမှာပဲဒီလိုမခန္ဓာဘူးတဲ့ရသော်ဗျာပရိနိဗ္ဗာန်စံရင်တောင်းဒီလိုခန္ဓာမှမဟုတ်ဘူးတဲ့ဟောဖရာပရိနိဗ္ဗာန်စံမွဲတောင်းဒါတော့ဖရာပရိနိဗ္ဗာန်မစံသေးဘူးဖရာပြိနိဗ္ဗာန်ဆိုင်တော်ဒီလိုခန္ဓာမှာမဟုတ်ဘူးတဲ့ဂောရဝိပြိနိဗ္ဗာန်အတေဝဣစရိယဟုမိရိတော်ဂောရဝိရဲ့ပြိနိဗ္ဗာန်ဆံမွဲကတော့အင်္ဂမမှာပဲလို့ပြောတာဘာဖြစ်လို့အင်္ဂမဖြစ်တာတော့ဆိုရင်ဘုဒ္ဓောပုရတ္တနိဗ္ဗာန်ေနောပရိယာတိဘိက္ခောပြောရမယ်ဆိုလို့ရှိရင်တဲ့မြတ်စွာဘုရားရဲ့ပြိနိဗ္ဗာန်ဆံမွဲကိုမြတ်စွာဘုရားကိုယ်တိုင်စီမံနိုင်တာမဟုတ်ဘူးတဲ့ဖရဲပဲပြိဋိဝံဆံသွားတယ်ဆိုတော့သူပြိဋိဝံဆံမွဲဘာလို့သူစီမံနိုင်မှာမဟုတ်ဘူးလေဗုဒ္ဓောဂေါရမိပြိဋိဝံနေသာရိပုတ္တာဓိကတထာအေဂေါရမိမိရတော်ဂေါရမိပြိဋိဝံဆံမွဲကြတော့ဖရဲကိုယ်တိုင်လည်းစီမံနေရှင်သာရိပုတ္တရာစာရိယဟန်နေရလည်းစီမံကြတယ်ဝိုင်းဝန်းကြတယ်ဆိုတော့ပူခန်းနာလာလို့သူတို့ပြောတာပေါ့နော်အတိုင်းဝိုင်းပူကောင်းတယ်သူဆိုတော့ရသော်ဗျာပြိဋိဘံဆံကြတော့ရှင်သာရိပုတ္တရာရှင်မောက္ကလံလည်းမရှိတော့ဘူးလေအတိုင်းဝိုင်းကနဲသွားပြီအဲ့တော့ခုကပြည့်ပြည့်စုံစုံဖះနဲ့ယန္တရတွေအားလုံးဝိုင်းဝန်းထားတော့ခန္ဓာတဲ့အတိုင်းဝိုင်းနဲ့ပြိဋိဘံဆံဘွဲဖြစ်တယ်လို့ဆိုလိုတယ်စိတ္တဂာနိကရိတဝါနသဗ္ဗခန္ဓာမယတိတေပြိဋိတော်တို့ရဲ့ယုံလောင်းကိုတချို့ဘိုးရအတွက်ထင်္ကလာဘုံလို့ခေါ်ကြတယ်စိတ္တဂာဆိုတာနော်မိရှုမဲ့နေရပေါ့ထဲနေနဲ့ပုံထားတဲ့နေရာပါဠိလိုစိတ္တကအဲ့ဒီတချို့တဲ့စင်နေကိုလှုပ်ပြီးတော့အလုံးဟာနန္ဒာထဲနေနဲ့လှုပ်ထားတယ်ခန္ဓာဆုံနာပကိဏာနိစာပေယိသုစတာတဲ့အဲ့ဒီအချိန်မှာနန္ဒာမုံနေဖြူပြီးတော့နန္ဒာထဲနေနဲ့မိပူဇော်ကြတယ်လို့ဆိုလိုတယ်ပေါ့အဲ့လိုမိရှုမိပူဇော်လိုက်တဲ့အခါမှာသေသဘာဂာနိတရှိန်သူအဋ္ဌိသေသနိတဗ္ဗတော်တဲ့အသားတွေသွေးတွေအလုံးမီးလောင်သွားပြီမဲ့အယိုးတွေကျန်သွားတယ်လို့ဆိုလိုတယ်အယိုးတွေတော့မလောင်ဘူးအဲ့ဒီအယိုးကိုပဲဓာတုလို့ခေါ်တာဓာတ်တော်လို့ဆိုနော်အသားတွေသွေးတွေရှိသမျှဟာတွေမီးလောင်သွားပြီးတော့အယိုးတွေကျန်ရတဲ့အဲ့တော့ဂဏိခေမှာဓာတ်တော်ကြတယ်ဓာတ်တော်ကြတယ် ਨੇ ပြောတယ်အလုံးလေးတွေကိုပဲဓာတ်တော်လို့ခေါ်နေကြတာမှားတော့အယိုးဓာတ်ဆိုတာအယိုးပဲလေဝိုင်ဝိုင်ဆက်ဆက်ဒီလိုအလုံးလေးတွေမှဓာတ်တော်မဟုတ်ဘူးအယိုးဓာတ်တွေကြတယ်လို့ဒီလိုပြောတာမဟာစီဆရာတော်ကြီးကရှင်သာရိပုတ္တရာဓာတ်တော်ရှမောက္ကလံဓာတ်တော်သူအိန္ဒိယသွားတော့ကဆရာကြီးကသူတရားဟောတဲ့ထဲမှာထဲဟောတာဘူးတယ်ရှင်သာရိပုတ္တရာတို့ရှင်မောကလံတို့ဓာတ်တော်တွေဖူးရတာတဲ့အယိုးပါပဲတဲ့အဲ့လိုပြောတာနော်သို့သောဗမာပြည်မှာတော့အလုံးလေးတွေအဲ့ဒီအလုံးလေးတွေကဟိုမိမျိုးဓာတ်တော်ချိုင်မှာကောက်လို့ရထုံးတဲ့ကြောက်မုန့်လေးတွေနဲ့ထုံးရည်နဲ့လုံးမိသွားပြီးတော့အလုံးလေးတွေဖြစ်တာဒါကိုဓာတ်တော်ချိုင်လို့ခေါ်တာအဲ့ဒါကြောင့်အဲ့မှာတော့ကောက်အများကြီးရတယ်တချို့နေရာတွေမှာလည်းပဲအဲ့လိုကြံညက်တို့တကောင်းကြံညက်ပဲမှာလည်းပဲရှည်တွေပွက်ပြီးတော့နေတဲ့နေရာတွေမှာလည်းပဲထုံးရည်တွေဆိုတော့ကြောက်မုံနေတွေကအကုန်လုံးအလုံးလေးတွေဖြစ်တာအဲ့ဒါတွေလည်းဓာတ်တော်လို့
Daro replica bo. A do. Tado was a bit of lojarabo, no. Roho dichadibu yaro. Tados ra, you be. A yuri be. Yaso yaro, turu saza. A gonoha. Oh, data target the dredgeon. A lonely if she comp your lip. Laman Bugu yaro, you wabe. Erilulu, Matinabo, no? The that baga need to shame do it, Tima. A yumar about Janare Gonu, Milonate, Piapsetuarebo. At he did that need that door, a yuria or Gonu Janet. And I know that our horse are down we got Seneca was. Erilu, Yuji, mean young like meaty, Misho Biro. Along Piaja, do be a Uwe Janet, say Mare. Shan and I got down we got a gas sure. Call me Nidana Yada, the Shin Sata, the Rideka. Then get down Buddha, neighbor, not sitting up with the deed. Call me hard. Now so, a chain with Yoshi Dobby. Do ye? Show along her let me long Dobby. Then get down Buddha, neighbor. Nasiri niwa boidadi. Daha, majagi, yaso vyale, brinivan sano me sure tingi dabe. Piadre saipu nira, shanana. Miriro gorvi brinivan sandoro. Yaso vyale, majagi, brinivan sano matma ye sure ham yuku. Eredu, tawiga sagao sure ere, sobiro. Then no gorvi. Tadu ni tada pada kadani tor. Long chuan lu pide kama. Si net subsham biro. Kormi ye yuri. Biriro ye chuanjane. Tadu ri. Tadu sahari yuri po no. Ayuda de go. Kormi ye the bite him at head. Connected or did the way in a tejarabo. The way tema ted. Call me down at the way tema ari, yuri ted. Tell you la bido. Uba na medi natada, anando bora sorry door. Yes of ya, sikanya, ya, shananaha. Be rido ye. Chinchane. A yuta de oo, the way te te bido piao, kadere. Panina, Dani, Pekesha, Awasa, Iditatamo. Yes of your Kaladeka, yes of your let him. Ma, you beat up. Mahado, Dara, Wondada, Jetaroka, that data door. Yodo, Mahadad, Ro Kanda, Kando, Palusia, Nisada. The Tabiguni, Dangada, Gormi, Brinibudal. Eight week. Pero mirero gormi ye ayuda de go dwai the the bi ro shanana sakat lai de kha ma yeso ya ga ba pyo lai tha le so mahado tara wandata yatharukha ta deita do anit shi de akai khet di si bin ne tipin ji tipin ye a chi song akai ji ha pyet twa da lo be How dare Peguni de Rema counts on Pete, Mirido ye. So, for my be mara yearly, she jar a sweet down ye pew the loo. Yes, of yarrow. A ye gone at the beniha. Chimare a kindy peja the other loo. Tins I will of your jarari, but not this guy. Ereloo. You go on at the bin ye, Nidara. She like it. Kindy the guy petja, daughter Lore. Peguni danga ye, I go at her, she de gormiha. Brinivan Sandoji. A ho isaria mesha. Nebu daya be maduya. Andrea gonaro. Naya mero. Corri, Brinivan Sandoadole.
Tarira Mata Dita Ya. Show along ya, Junjan Yidole. Nati Toga Bredore. Nay, Yenema Toga, a shifure. Ye let the bomb on the jaw to be a yes of ya. Tatama Mahovuno. Tama Mahovudua. Shinema Toga, so Bajam Shita also. Toda Silipsita. Do they had so needed all that and a dejor at all that? Dejor at all that, so in the young Yachin nation. So needed all that, so mujuid at it. Hello, Toda at the word yardive. She never thought of a ship who's in Toka young pillar and yea, Jibo Jara, Lem Sido. Tilu, me little ye, pretty one son daughter down. Namar, Toka, pretty was some of ship who. အလုဒရဝရီအဖြစ်နေရှိတယ်ပေါ့နာတောစီယပရိသန္တာဒေနတန္တာရတာကရပရိဝိစိတတန္တပါတိတိဗုဒ္ဓသူနေဗုဒ္ဓအဲ့တော့တန်တရာကြီးရဲ့ဟိုဘကန်းကိုပင်လေကြီးလို့ကျဲဝန်းလိုက်တဲ့တန်တရာကြီးရဲ့ဟိုဘကန်းကိုအရောက်ခူးသွားပြီရှင်ထဲမှာပူလောင်မှုတွေကင်းသွားပြီအငိမ့်တက်ကိုရောက်သွားတဲ့အတွက် ပါစိတ်ပါမြဆိုရင်ရရှိလို့လေတကယ်နေရာရောက်သွားပြီပေါ့နိဗ္ဗာန်ရောက်သွားပြီပဲဆိုပြီးတော့ပြီးရောရဲ့ဂုံကျေးဇူးတွေကိုမြတ်စွာဘုရားကအဲ့ချိန်မှာပြောတယ်ပန္တိတာတိမဟာပညာပုထိပညာတထေဝဆရတ္တညုဘိက္ခုနိနန္တာဧဝန္တာရိဋ္ဌပိခောတဲ့မဟာဗုဒ္ဓကောရမီဟာသိပညာရှိတယ် ချီးမားတဲ့ပညာရှိတဲ့ခြေပြန့်တဲ့အသိဉာဏ်လေးရှိတယ်။ရတ္တညုယဟမာတွေထဲမှာထူးချွန်တဲ့ဘိက္ခုနီဖြစ်တယ်လို့အဲ့တော့မိတွေးတော်ကြီးရဲ့ဂုံကြီးကျေးဇူးတွေနဲ့ပတ်သက်ပြီးမှတ်သားထားကြ။ယန္တိကိုမိန့်ကြားပြီးတော့အဋ္ဌိသုစဝတိအာတိဒိဗ္ဗယသဒိဗ္ဗယသောတတာဓာတုယ။ စေတောပရိယညာနတဝတိအာတိစာခောရမိမိရတော်ဂေါရမိရဲ့အယုဒ္ဓတပိတ်ကိုဂင်ထားရင်မြတ်စွာဘုရားမိရတော်ရဲ့ခုံကျေးဇူးတွေကိုပြောတာအစွမ်းဤတတိတွေကိုထုတ်ဖို့ပြောတာဒီမှာပဇာတိဂေါရမိဟာအဋ္ဌိသုစဝတိအာတိတဲ့အစွမ်းတကူတွေကိုတော်တော်နိုင်နိုင်နင်းနင်း ဖန်ဆင်းနိုင်တယ်အစွမ်းတကူမျိုးမျိုးဖန်ဆင်းပြနိုင်တယ်ဒါနောက်ဆုံးအချိန်မှာတကူမျိုးမျိုးပြခဲ့တယ်လေအဲ့ဒါကိုအဋ္ဌိသုစဝတိအာတိအစွမ်းတကူမျိုးမျိုးပေါ်မှာတကယ်ကိုစွမ်းဤတတိအပြည့်နဲ့လှုပ်ဆောင်နိုင်တယ်တဲ့ဒိဗ္ဗယသောတာဓာတုယနတ်နာခဲ့သူပဲအဘိညာဉ်စွမ်းတကူနဲ့ ဝေလာနဲ့အတန်းလေးတိုးတိတ်တဲ့အတန်းလေးခြေအတန်းလေးကိုကြားနိုင်စွမ်းရှိတယ်အဲ့တော့ပတိဝေဒနဲ့ပတ်သက်ပြီးတရားရုတရားမြတ်နဲ့ပတ်သက်ပြီးခုံကျေးဇူးတွေကိုမြတ်စွာဘုရားထုတ်ပြီးတော့ပြောနေတာအဲ့ချက်စေတောပရိယညာနတဝတိအာတိစာခောရမိခောရမိဟာသူတော်ဘုရားကိုစိတ်သူတော်ဘုရားရဲ့စိတ်ကိုသိတဲ့ဉာဏ်မှလည်းပဲ အစွမ်းထက်တယ်သူများရဲ့စိတ်ကိုသိတယ်သမန်နဲ့သိနိုင်တာမှမဟုတ်တာเนาะသူများစိတ်ကိုသိနိုင်တယ်ပုဂ္ဂိနိဝါဒမေညာတိအတိတ်ဘဝကဘယ်ဘဝတွေမှသူဖြစ်ခဲ့တယ်အဲ့ဒီဘဝတွေဖြစ်တုန်းကဘာတွေလုပ်ခဲ့တယ်ဆိုတာကစအသေးစိတ်အတိတ်မှဖြစ်ခဲ့တဲ့ ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ကုန်သိတယ်အဲ့တော့အတိတ်ကိုသိတယ်ဆိုတာပဲပုံနဲ့သွားရတော့ဆိုလို့ရှိရင်ရသော်ပြရတော့ဒိဋ္ဌိဉ္စင်းနဲ့ကမ္ဘာတသိမ်းမှာဖြစ်တဲ့ဘဝတွေကိုကြည့်ကြည့်နေဘဝကိုတန်းကြည့်လို့ရတယ်ရဟန္တာတွေကျတော့အဲ့လိုတန်းကြည့်လို့မရဘူးတဲ့နောက်ပြန်ပြန်ရတဲ့သူကဟိုချိုးရံလေးချိုးရံလေးတဲ့ဖွယ်ပေါ့ ဒီဘဝရဲ့အရင်ဘဝကသုတိစိတ်ကနေပြီးတော့ဆက်ပြီးတော့ကြည်ရတယ်။ဒီ
ဒီဘဝပရိသေရေကနေပြီးတော့သုတိစိတ်သုတိစိတ်ကနေဆက်ပြီးတော့ဘဝကိုတည်ဥဖို့သွားတာအဲ့တော့သုတိပရိသေရေဆိုတဲ့ခေါင်းကလေးကင်ပြီးတော့မှသွားလို့ရတယ်အဲ့ဒီကြိုရန်လေးအတိုင်းရှောက်ရတယ်ကွက်ကြော်ကြည့်လို့မရဘူးတဲ့အစင်တိုင်းပဲကြည့်လို့ရတယ်နော်သုတိပရိသေရေဆိုတဲ့ဟိုလမ်းကြောင်းကလေးအတိုင်းပဲသွားရတယ်လို့ဆိုလို့တယ်မြတ်စွာဘုရားကျတော့ကိုကြည့်နေတဲ့နေရာကွက်ကြော်ကြည့်လို့ရတယ်ဘယ်ဘဝတုန်းကဆိုတာတန်းပြီးတော့တက်လျှောက်ကြည့်လို့ရတယ်အဲ့ယဟနာတွေတို့ဒီယဟန်တွေတို့ဘိက္ခုနီမာတွေတို့ကျတော့အဲ့လိုမဟုတ်သုတိပရိသေလေးနဲ့ဒီကောင်းကလေးကင်ပြီးတော့မှသွားလို့ရတယ်လို့ဆိုတယ်အဲ့တော့အရင်ဘဝကဘာဖြစ်လဲအဲ့ဒီဘဝရဲ့အရင်ဘဝကဘာဖြစ်လဲအဲ့ဒီအရင်ဘဝရဲ့အရင်ဘဝမှာဘာဖြစ်လဲအဲ့လိုသွားအဲ့တော့ဘယ်လောက်ထိအောင်သွားလို့ရတော့ဆိုရင်ကဘာတသိန်းထိအောင်သွားလို့ရတယ်သူဆိုလို့တယ်ပေါ့နော်နောက်ကြောင်းပြန်သွားတဲ့အခါကဘာတသိန်းထိအောင်သွားတယ်အဲ့ဒါကိုပြောတာပုဗ္ဗေနိဝါတမင်းညာတိပုဗ္ဗေနိဝါတကိုသိတယ်ဒိဗ္ဗစက္ခုဝိသောတိတံဒိဗ္ဗစက္ခုနတ်မျက်စိဘိညာဉ်ကိုလည်းရရှိထားတယ်သဗ္ဗတဝပြိခိဏနတ္ထိတ္တတာပုဏ္ဏဘောသူယင်ထဲမှာရှိတဲ့အာတဝါတွေလုံးဝကုန်သွားလို့နောက်ဘဝဆိုတာမရှိတော့ပါဘူးတဲ့ဘဝအသစ်ဆိုတာမရှိတော့ပါဘူးဘဝဆိုတာခန္ဓာ၅ပါးရဲ့ဖြစ်မှုကိုခေါ်တာကိုအဲ့တော့နောက်ထပ်ဖြစ်မှုမရှိတော့ဘူးလို့ဆိုလို့ရပေါ့။ဘာကြောင့်မဖြစ်တော့တာတော့ဆိုအကြောင်းနေကုန်သွားလို့ဥပမာပါနဲ့တူတော့ဆိုရင်စီမီကွက်ကလေးထွန်းတာတယ်။စီလည်းခန့်သွားတယ်မိစားလည်းကုန်သွားတယ်။အဲ့ဒီစီနဲ့မိစားပေါ်မှာယက်တိနေတဲ့မိထောက်ကလေးမိလျံလေးမိထောက်မိလျံလေးရှိတယ်။အဲ့ဒီမိထောက်မိလျံလေးဟာစီရှိနေမယ်မိမိစားလေးရှိနေမယ်ဆိုလို့ရှင်သူတောက်နေမှာပဲလေအစီကလည်းကုန်သွားပြီမိစားလေးလည်းမရှိတော့ဘူးစီလည်းခန်းတယ်မိစားလည်းကုန်သွားပြီဆယ်သူပျောက်သွားတာပဲလေနိဗ္ဗာန်ဆိုတာအဲ့ဒီသဘောကိုပြောတာနောက်ထပ်ခန္ဓာတွေမရှိတော့ခန္ဓာဖြစ်เสียကိလေသာမရှိတော့တဲ့အတွက်ကြောင့်ကိလေသာမရှိလို့ကံကလည်းအကျိုးမပေးတော့အဲ့တော့ကိရိတာကုံတော့ကံကုံနေကံကုံသွားတော့ဘဝကုံနေပေါ့အဲ့ကုံဆုံးသွားခြင်းပဲသူတို့ဆိုလို့ရတယ်အဲ့ဒါကိုငြိမ့်သွားတယ်လို့ပြောတာနတ္ထိတန္တိပုဏ္ဏဘောနတ္ထိတတ္တာပုဏ္ဏဘောသူဖို့နောက်ဘဝဆိုတာမရှိတော့ပါဘူးတဲ့အဋ္ဌဓမ္မနိရုဒ္ဓိတုပฏิပါဏိတထေဝစာပရိသုတ်တံအဟုညာဏံတတ္တမသောစနိယနာတာရသဗျာဒီလိုကုန်ဥိသေသရှိတဲ့ပုဂ္ဂိုလ်အတွက်ဘာစိတ်ပူရာရှိလဲသူဟာလွန်ညာကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်မိရိတော်ကြီးဟာအထပရိသံမိရာဓမ္မပရိသံမိရာနိရုဒ္ဓိပရိသံမိရာပရိပါဏပရိသံမိရာအဲ့ဒီပရိသံမိရာညာနဲ့တခြားညာနေဟာမိရိတော်ကြီးမှာပြည်ပြည်ဝဝစင်စင်ကြဲကြဲရှိခဲ့တယ်ဒါကြောင့်သူ့အတွက်ဘာဆိုရင်ရာရှိလဲသူဟာအကောင်းဆုံးဖြစ်သွားပြီအဲ့တော့အကောင်းဆုံးဖြစ်သွားတာကိုလူတွေကဘာလို့ပူရလို့မလဲဆိုတော့မကောင်းတဲ့နေရာရောက်သွားမှသာပူရမှာပေါ့ကိုကအကောင်းဆုံးအနေအထားတစ်ခုဖြစ်သွားပြီဒုက္ခတွေလည်းကင်းသွားပြီသူ့ဘဝဟာအကောင်းဆုံးဖြစ်သွားလို့တတ္တမနသောစနိယသုသောစနိယနတာသူ့အတွက်ဘာမှစိတ်ပူရမရှိတော့ဘူးလို့ဆိုတော့စိတ်ပူရတာတွေကအချင်းလေးဆိုးမှစိတ်ပူကြတာဟုတ်အဲ့တော့ तू ကဆုံးရှုံးတာမဟုတ်ဘူးဆုံးရှုံးသွားတာမဟုတ်ဘူးဒါကြောင့်ဆိုရင်ကြပါမရှိဘူးအယောဂနာဟတ္တေဝသလာတော်ဇာတဝေတ္တအနုပုပ္ပပတ္တန္တတယထာနညာယတိခတိတဲ့အယောဂနာဟတ္တေဝဆိုတွေ့ဦးကြလိမ့်မယ်အတိဘယ်တော့မြေမြေဖွင့်နေအယောကနာဟတ္တသေးဝါစွာတန်ကိုဖုတ်ပြီးတော့တူနဲ့ထုလိုက်တဲ့ကံမှာမိပွားလေးတွေလွင့်လာတွေ့ဦးလိမ့်မယ်နော်မိပွားလေးတွေလွင့်လာတန်ကိုမိဖုတ်ပြီးတူနဲ့ထုတဲ့ကံမိပွားတွေဖွားကနေဖွားကနေလွန့်သွားတယ်ဆလာတော်ဇာတဝေတ္တာအဲ့ဒီမိပွားလေးတွေဟာအနုပုပ္ပပတ္တန္တတာဖွားကနေပေါ်လာငြိမ့်သွားလိုက်ဖွားကနေပေါ်လာလိုက်ငြိမ့်သွားလိုက်ငြိမ့်ငြိမ့်သွားတာ
ไอ้ငိမ့်သွားတဲ့မိဘွားလေးတွေဘယ်ရောက်သွားတာတုံးလက်ရှာလို့မရနော်မိဘွားလေးတွေဘယ်ရောက်သွားတော့ဆိုရှာလို့မရအဲ့ဒီလိုတန်ကြောင်းမိဖို့ပြီးတူနဲ့ထုလို့ထွက်လာတဲ့မိဘွားလေးတွေပေါ်လာပြီးပျောက်သွားကြတယ်ငိမ့်သွားကြတယ်အဲ့ဒါတွေဘယ်သွားတော့ဘယ်ရောက်သွားတော့လို့တို့ရဲ့သွားရကိုလိုက်ရှာလို့မရသလိုပဲတဲ့အေဝံတမ္မာဝိမုဋ္ဌာနာကာမဘန္ဒောကဒါရိနာကာမဂုဏ်နှောင်ဖွဲ့ဆိုတဲ့ဩဃကြီးကိုဖြတ်ကျော်ပြီးတော့ကိရိတာအလုံးကလွတ်မြောက်သွားတဲ့ယဟနာပုဂ္ဂိုလ်တွေဖို့ပညာပေတုံဂတိနတ္ထိပတ္တနာအစလံဒုက္ခအမြဲတမ်းခိုင်မာတဲ့နိဗ္ဗာန်ချမ်းသာကိုရောက်ရှိသွားတဲ့ယန္တာပုဂ္ဂိုလ်ရဲ့လာယာဂတိကိုသိဖို့ဆိုတာမဖြစ်နိုင်တော့ဘူးမိဘွားလေးရှာမရသလိုသူတို့ရဲ့လာယာဂတိဟာဘယ်မှာဆိုတာကိုလက်ရှာလို့မရတော့ဘူးတဲ့ဒါပရိနိဗ္ဗာန်စံတဲ့သဘောနိဗ္ဗာန်ရဲ့သဘောကိုပြောပြတာเนาะအဖြစ်မရှိတော့ဘူးဖြစ်တာမရှိတော့ဖြစ်တာမရှိမှပြတ်တာမရှိပါဘူးလောကရဲ့သဘောကဖြစ်အဖြစ်ရှိရင်မွေးရင်သေမယ်เนาะနှုတ်ပြောရင်အိုးမယ်ကျန်းမာရင်ယောဂရမယ်အဆုံးသတ်တရားအဲ့တိုင်းပဲသွားပေါင်းစပ်ထားရင်ခွဲခွာခြင်းမှအဆုံးသတ်မယ်သူတို့ဆုလို့တာအဲ့တော့ယဟန္တာပုဂ္ဂိုလ်ဆိုတာဟာကိရိတာတွေကလွတ်သွားတဲ့ယဟန္တာပုဂ္ဂိုလ်ဆိုတာတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီဆိုရင်ဘယ်ခရီးဘယ်ဒေသရောက်သွားတယ်လို့ပြောလို့မရဘူးတဲ့မိဖုတ်တာတဲ့တန်ချောင်းကိုတူနဲ့ထုတ်လိုက်လို့လက်ခနဲ့မိဘွားလေးတွေကြာလာတယ်မိဘွားလေးတွေကငြိမ့်သွားတယ်ဘယ်ရောက်သွားတယ်ဆိုတာရှာမရသလိုပဲရှာလို့မရဘူးအဲ့တော့ဘုရားမသားတွေပြောနေတယ်နိဗ္ဗာန်နိဗ္ဗာန်ဆိုတာဒီစကားတွေအလွန်ထင်ရှားပါတယ်လွန်ထင်ရှားတယ်ဒါပေမဲ့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့အငင်းပွားရတယ်တော်တော်များများအငင်းပွားတာဘာကြောင့်လဲဆိုသူလည်းမသိကိုယ်လည်းမသိမသိတာအကြောင်းကိုငင်းပွားနေကြတာဘယ်သူမှမရောက်သေးတော့နိဗ္ဗာန်ကိုနဲ့ပတ်သက်ပြီးငင်းပွားနေကြတကယ်ကတော့ခံမှန်းပြီးပြောမယ်ဆိုလို့ရှိရင်နိဗ္ဗာန်ဆိုတာအခုကိုယ်ရှိမှမိတော့ကလေးငြိမ်းသွားရင်ဘယ်ရောက်တယ်လဲဆိုတာမျိုးလိုပဲဒီမိစ္ဆာကုံစီခံလို့ငြိမ့်သွားတဲ့မိတော့ကလေးလိုပဲကိုယ့်ရဲ့ဘဝခန္ဓာတွေဟာငြိမ့်သွားတယ်လို့ပဲပြောမှာပဲဘယ်ရောက်သွားတယ်လို့လည်းရှာလို့မရဘူးကောင်းငင်မှာရှိတဲ့ဘုံကြီးတခုလည်းမဟုတ်ဘူးနိဗ္ဗာန်သို့တော့တင်စားပြီးသုံးတာတွေတော့ရှိတာပေါ့ရှင်းရှင်းလေးပြောရင်နိဗ္ဗာန်ဆိုတာမမွေးရတဲ့နေရာနော်အကြောင်းကင်းတဲ့နေရာဆိုလိုတာမဖြစ်တော့တဲ့နေရာလို့ဆိုလိုတာပဲခန္ဓာမရှိဘူးဆိုရင်ခန္ဓာဒုက္ခတွေပဲရှိတော့မလဲလူတွေဘာလို့သေးတာတော့ဆိုမွေးလို့သေးတာလေသူဖြစ်လာလို့သေးတာလူမှမဖြစ်ဘူးဆိုသေးစရာမှမရှိတော့တာအဲ့တော့လူကသေးစရာရှားနေမှတော့သေးမှာပေါ့ကိုကိုတိုင်းကသေဖို့လာတာပဲလေဟိုအော်စီကလူတွေပြောတာသောတတိယအန်ကိမဟိယတူဒေးကိုအန်ကိမဟိယတူတိုင်းဆိုတာသူတို့အတန်ထွက်လို့ရှိရင်အန်ကိမဟိယတူတိုင်းအဲ့တော့အတန်ကြားလိုက်တဲ့နဲ့ငါသေဖို့လာရဲဆိုတာဖြစ်နေအဲ့တော့ဒီဟာတန်တရားထဲမှာလူဖြစ်တဲ့ဆိုတာသေဖို့ပဲတန်တရားထဲမှာလူဖြစ်တာအိုဖို့ပဲတန်တရားထဲမှာလူဖြစ်တာယောဂရဖို့ပဲဒါမရှောင်တိန်နိုင်တဲ့သဘောဝါကြီးတစ်ခုပဲလို့သူဆိုလို့ဖြစ်လာမှာတော့သေမာမြတ်ကြီးမြေကြီးလက်ခံမလွယ်ဘူးလို့သူဆိုလို့တာပေါ့နော်အဲ့ဒါဒီမှာရှင်းရှင်းလေးဒီကာတာလေးနှစ်ခုကပြောနေအယောဂနဟတ္တသေးဝဇလာတော်ဇာတဝေတ္တအနုပုပ္ပုပတန္တတယထာနာချာညာယတိဂတိတဲ့တန်ကိုမိဖုတ်ပြီးတူနဲ့ထုတဲ့အခါဖွားကနဲ့ဖွားကနဲ့မိဖုတ်လေးတွေအခုခေတ်ဆိုရင်တော့ဝတိန်မုတ်တဲ့အခါတွေ့လိမ့်မယ်နော်ဝတိန်မုတ်တာတွေ့ဘူးနေကြတာပဲဝတိန်မုတ်လည်းမိဘွားတွေဖွားကနဲ့ဖွားကနဲ့ထွက်သွားတယ်အ
ไอ้มีบัวเลนี่ไปยောက်တော့ไล่กောက်ပြီးတိမ့်ထားလို့ရမရဘယ်ยောက်တော့မှဆိုတာမသိဘူးငြိမ့်သွားတာပဲရှိတယ်အဲ့ဒီတိုင်းမှာပဲတဲ့အေဝံတမ္မာဝိမုတ်တာနာကာမခန္ဓာကတာရိနာဖန္ဓောကတာရိနာကာမကုံဆိုတဲ့ဒီအနှောင်ဖွဲ့ဆိုတဲ့ကာမကုံနှောင်ဖွဲ့ဆိုတဲ့ဩဃကြီးကိုဖြတ်ကျော်ပြီးတော့ကိလေသာတွေကလွတ်မြောက်သွားတဲ့ရဟန္တာပုဂ္ဂိုလ်ထွေရဟန္တာပုဂ္ဂိုလ်ရဲ့ ရှားရှိသွားတဲ့နိဗ္ဗာန်ရဟန္တာပုဂ္ဂိုလ်နိဗ္ဗာန်ဝင်သွားပြီဆိုရင်ပညာပေတုံဂတိနတ္ထိသူပဲသွားတယ်ဆိုတာပြောစရာအကြောင်းရှိတော့ဘူးဘယ်ရောက်သွားပြီလို့ပြောစရာအကြောင်းရှိတော့ဘူး 耶穌比亞腦松豁來的底亞裡有抹他家不。好,腦松沒豁來的底亞裡也罷了。阿達提巴德多豁他,徹底瓦那科斯拉。巴威德瓦達達波聖基,土卡丹丹格雷德塔。給你路不開嘛的。羅嘎基的嘛的。阿達提巴豁他。沒有孤孤孤 အာကိုရာကိုကိုကိုအာကိုဝအာကိုရာရှိအောင်လှုပ်ထားကြမိမိဒီသားလေးမိမိရဲ့အာကိုရာဖြစ်တယ်သူများအာကိုလို့မရဘူးဒီချိန်မှာအတ္တဒီပါဆိုတာကိုတရားကိုအာကိုလို့ဆိုလိုတယ်အတ္တဆိုတာဒီနေရာမှာအတ္တဝါဒီတွေကအဓိပ္ပာယ်တမျိုးကောင်းတယ်အတ္တကိုအာကိုရမယ်လို့အဓိပ္ပာယ်ဖွင့်ရတယ်ဒါမဟုတ်ဘူးနော်ရသော်ပြကိုယ်တိုင်ကအတ္တကို အတ္တဆိုတဲ့မိဂောအထာယကျွန်ကြီးတန်တရာကပင်လေကြီးနဲ့တူတော်အဲ့တော့ပင်လေကြီးနဲ့မမြုပ်ဖို့ဆိုတာပင်လေထဲမှာကျွန်ဟိုအာကိုရတယ်လို့ပဲအဲ့ဒါလို့ပဲကိုအာကိုကိုကြာကိုယက်တိဖို့ရအတွက်ရှာထားကြလို့ပြောတာဘာနဲ့ယက်တိမှာတော့တရားဓမ္မအပေါ်မှာယက်တိရမယ်ကိုယ့်ရဲ့ယက်တိရရှာထားကြလို့ဆိုလိုတယ်ဘာနဲ့ရှာလို့ဆိုတတိပဋ္ဌာနခောစရာ တတိတရားရဲ့အာယုန်အာယုန်ကိုရှင်းပတ်ပြီးတော့ကိုယ့်ရဲ့အာကိုရကိုရှာတဲ့အဲ့ကြမှာတွေ့အဲ့တော့တတိရဲ့အာယုန်ဆိုတာဘာလို့ဆိုရင်ကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာလို့ဆိုရတဲ့ကာယရဲ့ဝေဒနာရဲ့စိတ်ရဲ့ဓမ္မရဲ့အဲ့ဒီတရားလေးမျိုးပေါ်မှာတတိကပ်ပြီးတော့ ကိုယ့်ရဲ့အကိုရာကိုတိရှိကြလို့သူဆိုလို့ရပေါ့နော်အဲ့ဒီတတိတရားကတ်ထားပြီးတော့ကိုယ့်ရင်ထဲမှာဖြစ်เสียရမှာကဘာလို့ဆိုဘာဝိတဝတ္တဖြစ်စဉ်ကြီးကိုယ့်ရင်ထဲမှာဖြစ်เสียရမှာအတိညာဉ်ကိုထောက်ကူပြုမဲ့တရားတွေကိုယင်းထဲမှာဖြစ်စေပါတယ်အဲ့ဒီတရားတွေကဘာတွေလို့ဆိုတတိတမ္ပုစင်ဓမ္မဝိဆယတမ္ပုစင်ဆိုတဲ့ပညာ ဝိရိယတမ္ပုစင်ဆိုတဲ့ကိလေသာတွေကိုတွန်းလှန်ဖယ်ရှားတဲ့ဝိရိယပိဋိတမ္ပုစင်ဆိုတဲ့တရားဓမ္မနဲ့နှစ်ချိုက်ပြောရှင်တဲ့ပိဋိပတ္တရိတမ္ပုစင်လို့ခေါ်တဲ့စိတ်နှလုံးငြိမ်ချမ်းတဲ့ပတ္တရိတမ္ပုစင်အဲ့ဒီပေါ်မှာစိတ်တည်ငြိမ်မှုရတဲ့တမာတိတမ္ပုစင်နဲ့အလုံးဒီအစွန်မရောက်အောင် ဤနိုင်ပေတဲ့ဥပေက္ခတမုစေအလယ်အလတ်ထိမ့်ကြည့်ပေးထားတဲ့ဥပေက္ခတမုစေအဲ့ဒီဖုစင်ခုနှစ်ပါးကိုကိုယ့်ရင်ထဲမှာအခိုင်အမာဖြစ်စေပြီးဒုက္ခတဏ္ဍံကရိဒ္ဒတာဘဝဆိုတဲ့ဒုက္ခကြီးကိုဆုံးသတ်အောင်လှုပ်ကြလို့ဆိုပြပြအဆုံးမသတ်သေးရင်တော့ဒီတိုင်းပဲသေးကြရအောင်ပဲလို့ပြောတာเนาะဘဝရနေသေးရင်ဒီလိုပဲဒုက္ခတွေဆုံးသတ်ပဲ အဲ့ဒီဒုက္ခတွေအဆုံးသတ်ဖို့အတွက်အခုတိုင်းကျင့်ကြံကြွက်ကိုအထုတ်ပါတယ်ဒါဝိပဿနာအထုတ်နည်းလေးကိုအကျဉ်းလေးဟောလိုက်တာပဲသူရသော်ဗျာအာယုန်ကိုယ့်ရဲ့စိတ်အာယုန်ကဘယ်မှာထားမှာလို့ကာယဆိုတဲ့ဘောမှာထားမယ်ဝေဒနာဆိုတဲ့ဘောမှာထားမယ်စိတ်ဆိုတဲ့ဘောမှာထားမယ်နော်ဓမ္မဆိုတဲ့ဘောမှာထားမယ်အဲ့ဒီဘောမှာတတိပဋ္ဌာန်တရားတွေတိုးတက်လောင်လို့လို့ပြောတာရှင်ထဲမှာအဲ့ဒ
တို့တက်လာအောင်လို့ဆိုတာတတိကိုဖြစ်အောင်လို့ရမယ်ဝီရိယကိုဖြစ်အောင်လို့ရမယ်နောက်သမာဓိဖြစ်အောင်လို့ရမယ်ဥပေက္ခဖြစ်အောင်လို့ရမယ်အတ္တိတရားတွေကတကယ်တော့ဝိပဿနာတရားထုတ်ပြီးဆိုရင်အဲ့ဒါတွေဖြစ်အောင်လုပ်ထားပဲလေအဲ့ဒါကိုပြောတာအဲ့ဒါလို့ဖြစ်ပြီးလုံလောက်တဲ့အတိုင်းတာတစ်ခုရှိပြီဆိုဒုက္ခတဏ္ဍာန်ဂရိတ္တထာဒုက္ခရဲ့ဆုံးသက်ကိုလုံးဆောင်နိုင်ရမှာဖြစ်ပါ
ော့အပါသိထားယခုလိုပဲမဟာဇာတိဂေါရမီဟာဒီခန္ဓာတွေကိုပြောဆိုသွားပါတယ်လို့တမန်တကယ်တော့မဟာဇာတိဂေါရမီပြောတဲ့ခါထားတွေဟာအထာရီအကောင်တော့မဟုတ်ဘူး तू ပြောတဲ့ကာထာအချုပ်ပါတယ်ပေါ့နော် तू နဲ့ပတ်သက်ပြီးတော့အပရမမှတ်သားထားတဲ့ကာထာပုတ်ပေါင်းဟာ192ပုတ်ရှိတယ်ဒီနေ့192ပုတ်အဆုံးသတ်သွားပြီပေါ့ဒါကြောင့်တရားချက်ခင်သုရစင်ပရိသတ်ပေါင်းတို့မဟာဇာတိဂေါရမီရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့မြအကြောင်းကိုပြည့်ပြည့်စုံစုံမှတ်သားနိုင်ကြရသဖြင့်မိမိတို့ယင်တဲ့နှလုံးထဲမှာနိဗ္ဗာန်အကြောင်းကိုကောင်းစွာသိရှိပြီးနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတွေရာတို့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုရှိစေချာရှင်ဖေယာရှင်ဖေယာဘုရားတွေတော်တို့သည်ဘုရားတွေတော်တို့သည်ဓမ္မအတိညာဓမ္မအတိညာဈာရှိမသာလင်ဈာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုယမောပြုနိုင်ပါသောကြောင့်ယမောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာဈာရှိစေယံဈာရှိစေယံရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဖြင့်ဓမ္မသဖြင့်ရှင်ရင်ခြင်းပါပြုလို့ကြ၍ပြုလို့ကြ၍အဘဒဒါနာအဘဒဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပြုလို့ကြပါကုန်၏ပြုလို့ကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုသိလေးမြတ်စွာယုသိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျက်အာယုထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဘဝုထုတတဘဝုထုစုစုတို့ဖြင့်စုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလို့ကြရသောအာထုပြုလို့ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုနိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏ဖို့ဘာကကိုဖို့ဘာကကိုအမိအဖအမိအဖအဖို့အဖွာအဖို့အဖွာဆရာသမားမစားပြေဆရာသမားမစားပြေကဘာသူကဘာသာကဘာသူကဘာသာလူနတ်မြမာလူနတ်မြမာသတ္တဝါများတို့အားသတ္တဝါများတို့အားမြတ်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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြတ်ကုသိုလ်အမြတ်ကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလော